စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့ကရင်ပြည်နယ်ဖပုံခရိုင်ထဲနေရာယူတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းအရှိအတွက်ဟာတဖြည်းဖြည်းရုပ်ရော်လာပြီးလက်ရှိမှာစခန်း10ခုဝန်းကျင်ပဲရှိတော့တယ်လို့ကရင်မျိုးသားအစည်းအရုံး KNU တပ်မဟာကပြောရေးဆိုခွင့်ရှိသူကဆိုပါတယ်စစ်အာဏာမသိမ်းခင်က KNU တပ်မဟာကစစ်ရေးလှုပ်ရှားရာဖပုံခရိုင်ထဲမှာစစ်တပ်စခန်း80ကျော်ရှိခဲ့တာပါအာဏာသိမ်းပြီးတဲ့နောက်မှာတော့ KNU နဲ့ပူးပေါင်းတပ်တွေရဲ့တိုက်ခိုက်သိမ်းယူတာခံလိုက်ရတဲ့စခန်းတွေအပြင်လက်နက်ခဲယံနဲ့ရိတ်ခါထောက်ပို့လမ်းကြောင်းလာနေချီပြီးပိတ်ဆို့ခံရချိန်မှာတက်ရုပ်သွားတဲ့စခန်းတွေများလာတာလို့ KNU တပ်မဟာကပြောရေးဆိုခွင့်ရှိသူဘုံမူကြီးစောကလေတို့ကပြောပါတယ်ဒီလိုရုတ်သိမ်းသွားတဲ့စခန်းတွေထဲမှာတန်လွင်မြစ်ကြောင်တစ်လျှောက်ကတက်စခန်း15ခုလည်းပါဝင်တယ်လို့သိရပါတယ်လက်ရှိမှာတော့ဖပုံမှာအရေးပါတဲ့ view ဟာစခန်းနဲ့ဖပုံမြို့အရှိတ်ဘက်10မိုင်ခန့်အကွာကခေါပုတ်တက်စခန်းတွေကို KNU တပ်မဟာကနဲ့ပူးပေါင်းတက်တွေကဝန်းရံပိတ်ဆို့ထားတယ်လို့ဘုံမူကြီးစောကလေတို့ကပြောပါတယ်အဲ့ဒီတက်စကန်နှစ်ခုအပြင်ဖပွန်ခရိုင်ထဲမှာကြန့်ရှိနေသေးတဲ့စစ်တပ်စခန်းတွေရဲ့ရိတ်ခါပိုလမ်းကြောင်းဝင်ထွက်သွားလာရာလမ်းပိုင်းတွေကို KNU နဲ့ပူးပေါင်းတပ်တွေကဖျက်တောက်ထားပါတယ်။ဒါကြောင့်ဝန်းရံပိတ်ဆို့ခံရတဲ့တက်စကန်တွေအတွက်လက်နက်ခဲရတဲ့ရိတ်ခါကိုစစ်ကောင်စီဟာလေကြောင်းကနေပဲချပေးနေရတယ်လို့သိရပါတယ်။ပိတ်ဆို့ခံရချိန်ဟာဖပွန်စစ်ပွဲတွေစတင်ချိန်ကဆိုရင်6လနေပါရှိလာပါပြီ။ KNU တပ်မဟာ9ဦးဆောင်တဲ့ပူးပေါင်းတပ်တွေဟာဖပုံမြို့ကိုပြီးခဲ့တဲ့မတ်လ26ရက်ကတိမ့်ပိုက်ထိန်းချုပ်နိုင်ခဲ့ပေမဲ့မြို့ရဲ့တောင်ဘက်မှာရှိတဲ့အခြေချစစ်ဗျူဟာကိုတော့မသိမ်းနိုင်သေးပါဘူး။ဖပုံခရိုင်ဟာပထဝီအနေထားအရမြောက်ဘက်မှာကရင်နေပြည်ဘော်လခဲခရိုင်အရှေ့ဘက်မှာထိုင်းနိုင်ငံတောင်ဘက်မှာဖအံခရိုင်မွန်ပြည်နယ်တထုံခရိုင်အနောက်ဘက်မှာတော့ပဲခူးတိုင်းတောင်ကိုခရိုင်တို့တည်ရှိပါရရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့